ฮัลโหลฮัลโหลสวัสดีครับทุกคนอินเตอร์เนชั่นแนลดิสรอนดาวน์เปลี่ยนเปลี่ยนแล้วก็จูโซไล่ด่าတော့โอเคเราไทม์เมียมาเตปวยกวินก็รอยောက်ชิลาไปเปียเนาะโอเคด่าก็ล้นๆเลยสับปวยอเนเนี่ยจนเราแม้ซอกตะเยเยบลูเยเนาะจนเราโกบก็รอโกตะเยตรงเนี่ยซ่อมแม้ท้าย2มาဒီပါကျွန်တော်တို့တယောက်ကတော့တွေးမရှောင်ပဲဖြစ်ပါတယ်နော်ပြောတာပြောရတယ်ဒီလိုပဲပြောပြရတယ်ဒီရဲ့ဒီအစောကြီးပြောပါလားလို့ပြောရင်ကျွန်တော်အတောင်းညောင်ရမှာဒီကလေးရဲ့တင်ဟုတ်ပြီလာတယ်ကောင်းတယ်ဗျဘလူးကောင်းတယ်နော်ကျွန်တော်တို့ကြွရွာနေရပဲဘလူးတော့ကဲနားတော့ကျွန်တော်တိုင်းလောကနေတော်တော်လေးကြာကြာပျောက်ဆုံးနေဖြစ်တယ်တွေးမရှောင်တွေးမရှောင်နဲ့မဲဆောက်တရေရယ်ဘလူးရယ်ဘိုးဘကတော့ကိုတရေတို့နဲ့စော့မဲ့ခိုင်းနှစ်ပါနော်ခီပတ်နဲ့ကျွန်တော်တို့ဘိုးဘဖိုက်တာဘလူးလဲမသိနာမည်อ่ะဟေးကြီးလေးမင်းဆက်ရခလေးရယ်ဗျာတော့ဒီရောရောက်နေရောအာမင်္ဂလာပါဝေးကျွန်တော်ဒီချက်နေဟုတ်လားအဲဥမာအောင်မိုးခေါ်လာလို့ညောင်းအောင်မိုးကဒီချက်ဖိုက်တာနာမည်အောင်မိုးဘလူးလဲကွာဘိုးဘဖိုက်တာရှမ်းရှမ်းနာမည်ဘလူးကဒီရောဟမ်ဒီရောဟိုကဥမာတော့မလုံးနဲ့ဥမာနဲ့များတယ်ဟိုကဟာကိုရီးယားစာတွေပါလေရေးလာပါလားအဲ့ဆာရန်ငင်ရောဘုဘီလိုက်ရတော့ဘယ်လောက်ရှိသွားလဲစာစီရောက်ဟိုက်မနေရပါစေတော့ဆိုးနေအမမြန်မာဖိုက်လာဟုတ်တယ်ကဲမြန်မာဖိုက်ကျွန်တော်တို့မှာတိုင်းမောခေါ်တာတော့မှာကျွန်တော်ယူပဒါနာနေနဲ့ကျွန်တော်ညီကို3ယောက်ချုပ်ကိုကြည့်ပါတော်ရုပ်ဆိုတော့ဆလာဘူလီကိုခွေးတို့ကျွန်တော်ဆေးရောင်းပေးမလို့သူ့ကိုဆေးဝေးရှိအောင်ရောင်းဆွေးတွေပါရောင်းပါနော်ကိုတရေဘွေးတို့ဘွေးတို့ကြောင်းဆွဲမှရမှာဆွဲပြမယ်ကွာအေးရင်းရဒီတွေးမရှောင်อ่ะဝါဝါကြီးမဟုတ်ဘူးဟုတ်တယ်အေးပိန်ပိန်ဖြစ်ွားရင်နော်စီတူးအကိုတော်လေဟုတ်တယ်ဩကောင်းနေဗျာရှဲလဲငါတော့ရှိတယ်ပဲငါတော့မင်းတို့လောက်ရှိဘယ်တော့တတ်ဗျာမင်းနဲ့ဇိုးတွေဝါတယ်အေးသူကစားပိုင်ကြီးလေအလေးတင်အာမေးနေကျွန်တော်အလင်းမတင်ရတယ်ဟုတ်တယ်ကိုတဲတကယ်ရှားမလား sorry sorry အလင်းမတင်ရတယ် sorry ပါနော်အဲ့နဲ့မှောင်နေရအားကြောင့်အဲခုမှ okay ပါလားမပြောကြဘူးလို့ကိုရီးယားစာတွေလည်းစာအုပ်ထဲပြန်ကုန်ပြီလို့ဖတ်မတတ်တော့ဘူးလို့ကိုရီးယားလူတွေရေးတရေကြီးနေခင်ကတဲ့ဘလောက်အဲနိုင်နေဗျသူ၃ပွဲမြောက်နော်ကျွန်တော်၃ပွဲမြောက်မှာဒိုင်စားသွားတယ်နော်၃လက်တစ်လက်ဒိုင်စားသွားတဲ့ပွဲကကျွန်တော်တို့ဘေးကြီးတွေအကုန်စုတာဗျကိုတရေခေါ်တာတသိန်းနီးပါးလောက်ခေါ်တာဟိုကအကုန်လုံးမထွက်လို့ကျွန်တော်တို့ကြီးရအဲ့ဒါကတော့ဘလူးပါနော်ဘလူးပြီးရင်တရေအာခုဒီဘွဲကတော့ကျွန်တော်ဘလူးနဲ့တရေတွဲထားတာဟိုမှာမဲဆောက်တရေဖိုက်တာဘလူးဒီကြားထဲကတွဲမရှောင်နဲ့ဟာနာမည်နေနေတော့ဖြားလောက်တယ်တပွဲရှုံးလိုက်လားဟောတပွဲရှုံးသားတယ်ဒီမှာကိုချင်ဝင်းအောင်ပြောတယ်ဘလူးတော့မြန်တပွဲအိုးဘတ်ပါမှာရတယ်ဒါလေးကိုမရှိရှမ်းကလည်းကိုချင်ဝင်းအောင်လောက်အကောင်ရှိတယ်ဟာလေဟုတ်တယ်လို့အဲ့ဒါတော့ကြည့်ပြီးအင်းအဲ့ဒါတော့ကန်တယ်နော်ရက်ဆက်တယ်ကဲကျွန်တော်ဒါတော့ကျွန်တော်တို့မြန်မာတွေတော့အမီးပွဲလေးပါတွေးမရှာဟာကျဆက်လိုက်တော့ကွာကျောင်းကမင်းတလုံးထွင်းလာအဲ့လိုတားလိုက်ရဲ့တလုံးဝင်လာအကောင်းဆုံးပဲတဲ့ဒီနေမှာပြောစီတူမင်းကိုမင်းလုံမလားဒီမြောင်ကိုလုံခိုင်းရမလားစီတူအကိုကတော်တော်ပိန်သွားတယ်ဟောအရင်ကပူပူဝါဝါရေတက်ဘူးခင်ဗျာပြတဲ့နော်မာနေထားပြီဘလူးကောင်းလိုက်တာဘယ်ကွင်းလဲတဲ့ဘန်ဘောကွင်းမှာပါနော်ကျွန်တော်တို့မဘလောက်ရှိလဲကွာဟာဆန်ရဲ5 3ပါနော်ကျွန်တော်တို့ဟာတော်ဆန်ဘယ်ဟိုမှာတော့အပတ်အဲဖိပတ်ပါနော်ကျွန်တော်မြန်မာပြည်မှာသွားပြီးလှုပ်ရှားလာခဲ့တယ်ဟေးမိသွားပြီတရေမာနေထားပြီဘလူးကောင်းပါတဲ့အေးဘလူးတရေပွဲရတော့ကြည်ကောင်းပါဗျမြန်မာရဲ့နာမည်ကတော့တရေရဲ့ဘလူးရဲ့တွေးမရှောင်ရဲ့sit 3ပါเนาะတယ်ပွဲပြောဦးလို့တယ်ပွဲကကိုတရေနဲ့ကျော်တို့ဟိုမှာစန်နီနဲ့ပါအလုံးပါချုပ်ခိုင်းတာဂုံနဲ့တောင်ဖမ်းလာဟောတွေးမရှောင်ဘယ်ချီခွင်းထဲမှာလွင့်စင်သွားတာဖြစ်တော့3 7မှာเนาะတော့တော့မဖမ်းတာဟိုအဲ့လိုမျိုးစင်ပါเนาะ။ဟုတ်တယ်ဒီတော့40လောက်ကဲမင်းကတော့ချောလို့ပြောပါတော့။မင်းသာရောမပါဘူးလားတဲ့မပါဘူးလို့တသားကြီးကပြန်သွားပြီလား။တသားကြီးမပြန်ပါဘူးပြန်เนาะ။ကဲတရေ
มาเดินไล่พี่บลูไล่ที่ด่าฮ่าก้องไล่ด่ากว่าอะไรด่าบลูก้องลงมาโอเคเดี๋ยวไปเโอเคยอดยอดพี่ยอดพี่จนมาไล่ด้วยนี่โอเคโอเคยูโรโอเพ่นน่ะเว้ยอ๋อโอเคป่ะโอเคป่ะลาเก้ป่ะโอเพ่นโอเคป่ะครับยูโรว่าโอเพ่นไม่ใช่พี่ๆๆอ๋อมาไล่ลูกโดดดิอ่ะไม่ใช่คุณโจคุณโจวะเลยนะครับนะครับยูโรคุณโจดิคุณโจคุณโจดิคุณโจเว้ยဟုတ်တယ်ညီမလေးဟုတ်တယ်ဟုတ်တယ်အေးရေဟာကောင်းပါတယ်ဟောဘလူးဘလူးတရေနာမည်ရတော့နော်လားလေကောင်နာမည်ကွေးတူတယ်นามีเยอะเลยဟုတ်တယ်လို့ဆိုင်းခွန်စပိုင်နာမည်တွေတော့ share တွေပဲကန်ခွဲတယ်ကောင်းနေဗျာကဲမင်းတို့10ဆန်းနဲ့များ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 ကန်ပြီဒါမှတေပွဲကြအကြောင်းမြန်မာတွေစားရမှာသိလားတို့တားဖိုင်များများကန်ပါစီဒင်းကုန်ကြတေမရကုန်ကြတယ်အဲ့ကောင်ကုန်နေရကောင်နံပါတ်5ကုန်ငါးပြီနှစ်ကိုစီသူကုန်ကြကိုပကင်ကုန်ကြနဲ့ကိုတရဲလင်းနဲ့ပဲဆော့ပေးမယ်အာဘယ်ကဖြစ်သွားပြီဘယ်ရလောက်ပါလဲကျောင်းကြီးလေကျောင်းကြီးလေအဲ့လိုမပြောပါဘူးအပွဲလေးဆက်ထားပေးဦးမယ်နေပါကိုပကင်ပကင်လေးနဲ့ပဲမကန်တော့ဘူးဖဏတ်တော်မရှိတော့ဘူးကိုတရကြီးရဲ့ဖဏတ်တော်မရှိတော့ဘူးသူများပေးလိုက်ပြီခါတော့ဦးလေအခုမမိပါဘူးကိုကြီးအလုံးမလုံးတော့ဘူးလားကျွန်တော်အလုံးကဟုတ်ကဲ့အဲမေးထားတယ်ပြန်နော်အလုံးပြတ်ဆင်းမယ်နော်ဟုတ်ကောင်မောနေပြီငါနဲ့ခန့်ရသေးကိုလုံးမျိုးတူတော့ရှိလားဟိုနောင်းမင်းနေပါဘာကိစ္စလဲဘယ်ထိုင်ရလဲဟောင်းမာတယ်ကွာဘလူးကလည်းတက်ချင်းကြီးကျွတ်စင်ကြီးနော်ပြေးမရှောင်းတော့တော်တော်ပိန်သွားတာပဲဟာငါလိုက်တွေထဲမှာမြင်ဘူးတော့ဝါဝါပုပုဝါဝါညအိတ်ရတာကိုဘကဟုတ်ပါမလားဟုတ်တယ်လို့အဲ့ဒါကိုတရေတို့နဲ့စော့မဲ့သူကိုပကင်ဟုတ်ကဲ့မင်္ဂလာပါနော်တာယုံမှာပဲပြန်ဝင်မှာလားကိုပကင်ဟုတ်တယ်ဗျညီလေးတာယုံမှာပဲပြန်ဝင်မယ်နော်တရေဘလူတွေ့မရှောင်ဘူးတဲ့ခွေးလီးတို့ခွေးဘူးကတဲ့နှစ်သုံးပေးမယ်တဲ့တော်ဆိုးနေကိုတရေနဲ့ပွဲကအခုညလာဗျဟုတ်တယ်ဗျခဏနေပါနော်ကျုပ်စော်နန်းနေပြီနော်ဟုတ်ပါတယ်ညီလေးကိုပကင်ညီကိုမှုံ့မိလေးလားတဲ့မမှုံ့မိတော့ဘူးလို့မိသားနဲ့ပဲထုံးပြီးတော့တယ်ကဲဘလူစပစ်နော်ကဲပိုက်ထိုးသွားခဲ့တာဖြစ်တဲ့တော့3စစ်ပါစံတော်ဟုတ်3စစ်ပါဗျာနော်ဖရိဒရီပြင်းနေမှာဆိုလို့ကျွန်တော်လွှင့်ပေးလိုက်တာနော်စံတော်ဟုတ်3စစ်ပါဟာရဲ့အကျွမ်းဆုံးကိုကင်းအလုပ်လူမခေါ်ဘူးလားတဲ့ဟုတ်ကဲ့တာယုံလို့တဲ့စမတ်ပိတ်ထားပါတယ်နော်ဟာရဲ့အကျွမ်းဆုံးဖိပတ်ပါပဲတဲ့ဟုတ်တယ်ဗျာเออเว้ยชื่อเหมือนล่ะกูมินทาอีหึกูป่ายนูลามล่ะไม่ติวหญิเอ๊ะเอ้าตายงเอาลุเปลี่ยนก้องนี่พี่ล่ะกูอีเปลี่ยนก้องนี่หญิโดตะเน้ล่ะน้องเปลี่ยนพ่นไปนี่จ้าเลยเนาะหญิเลยพลัดส่องก็อุ้งใหญ่เนี่ยเวลาอ่ะไม่เวลาหรอกบ่าวเนาะหญิเลยม่มมิดีล่ะกูปะเกินจน้อกูเนี่ยอเมียอาเบนี่บ่าเลยมาม่มมิบูลูกมีซาเนี่ยเว้ยโทมิเด้ลูกတော်ရအောင်မပေးကောင်းတဲ့တာပဲထုတ်ပြနေတော့ကွာမမေကြားတယ်ဗျเนาะ4 10ပါအမှတ်ကတော့တေပွဲမချိန်လဲကိုကြီးတယ်ညီရဲ့အခုတိုင်းဆိုတော့တို့နားအောင်မယ်နဲ့တူတယ်ဗျမင်းမဲဆောက်ကကိုတရေလာတယ်ဟုတ်တယ်ဗျเนาะမဲဆောက်တရေမတင်ပေးထားပြီဘလူးကောင်းပါလားမိသွားရေးဝါတို့ကြီးอ่ะโอ้ကောင်းပါတယ်နာမည်ဘသူအတူနေမလဲအတူအတူအတူဩအတီယူတဲ့ကျွန်တော်တို့နာမည်ကတော့ကိုပကင်အရင်ကောင်းမလေးနဲ့ပဲလားတဲ့ဟုတ်တယ်ညီလေးရေနော်မပြောင်းလဲသေးတဲ့အဟောင်းလေးနဲ့ပါပဲအဲလေအဟောင်းတွေကပဲကောင်းနေသေးပါအပြောရတာအပြောရတော့တီယူပါဗျာဘီဘီဒီလောက်လေးဘယ်လိုချင်လဲအခင်ကဟုတ်မဲမဲဆန်းဆန်းခဏနေဦးခဏနေဆရာတိတ်ခင်ဗျာခင်ဗျာသူ့လေးကလည်းရရရှိပါမလားမလားမလားဩဆိုးနေပြီခုမှဘယ်နေရလဲဒီကောင်ကတည်းကွယ်ရှိနေကြောက်ရအောင်အလုပ်တွေရအောင်ဟုတ်
เจ็บเว้ยไปขัดเด็กสับเว้ยอ่ะสับเว้ยไปขัดตายขัดท้ายหน่วยกุนในจีนเนี่ยเพียงสับเว้ยฟ้องละฟ้องเนี่ยเพียงบลูฟ้องมาถ้าบีเนี่ยสุดรู้มาขั้วเราดูเฉยเนี่ยขนาดเราหนามเนี่ยดูนับเว้ยตัวเว้ยนับเว้ยชิวายแต่ยังเนี่ยสอนดูเนี่ยมีอะไรก็อดีตทวดเดินบูธอะไรบางอย่างเนาะกูได้ลาจีเสียมันดูกูไปกินจีดูเฉยเนี่ยโอเคไหมแต่ยังมีตัวอีกปลูฮะก็มาเนี่ยจะทำอะไรนี่เนี่ยเจ็ดเซเว่นพูดอะไรไม่ดีเจ้ามาซับมาซับฮัลโหลบุ้ยก็เป็นนี่เลยมีนายกูมีนายบุ้ยเจ็ดตัวไปเนาะกูไปกินก็เมียเมียกูเป็นมังมีเดียฮัลโหลใช่ปีเลยนะงั้นยังตกลงไปมังมีเดียบ่าวกูรู้เมียเมียกูเลยมีนี่ละพี่โอ้เลยเดี๋ยวไปดูโชว์เขาแก่เมียบีบ้านเนาะกูไปกินพี่สี่รูปบุ้ยพี่ตัวไปละพี่สี่บุ้ยเราไม่ชี้เดียวเปล่าตรงนั้นกูมาเลยคงองลีอับไปมวยชาเนี่ยรู้เลยน่าจะนี่ละเลยโอเคว่ากูฮ่าฮ่าอีมีอาปีนี่แกเลยเดี๋ยวแฟนพี่คิมบีว่าโดซูนี่บีเอาชิมมั้ยโอเคมีอาปีนี่เลยเดี๋ยวชิมเนี่ยชูไปจีดูบ้านเนี่ยท้ายอันนี้ตัวปีขัดเชื่อมาเนี่ยโอเคฮ่าว้าระว้าระเฮ้ยชอบด้วยลูกมีอาโอ้โหแต่มาตะคู่จอดามีอุบิโอรามาโอ้บ้ากันอับไปจีบอะไรเนี่ยโอ้เดี๋ยวโอ้บ้ากันพี่บ้านเนี่ยอดีหูเนี่ยว่าเนาะจินเราแต่เย่มาทาบีปลูมาจีนเราหน่อยกว่าเนี่ยจีนเราเนี่ยไม่เอาบาร์เลยสักกูเข้ามาเย่เราชิวไว้เลยวะไฟเซเป็นยังไงมั้งดิจินอ่ะไม่ยี่มาเปลี่ยนเบียวเปลี่ยนไปเนาะอ่ะมากันอ๋อสิเซเป็นมาเนาะเขาเจ็ดเดียวแต่ไม่ไปจินเราเออพี่ว่าอีกวะเอามาเนี่ยเซมิสิบาไทม์ไฟเตอร์ก็ว่านี่ดาวน์นะครูจุจีเบอร์เขาได้รีเวนี่เลยเนาะตุดาบุ้ยมีชีบ่าวเนาะก้าข้ามาจากชินีดีเลยเขาเก็บยานอเดบุ้ยก็มีเก่งเก่งเนี่ยมีอะไรขึ้นแต่ลายาเขาบ่าวแต่เยรูเนี่ยเขมรนี่ลาเราหัวบ้าก็เขาได้มาลายนาลีพี่ป้ามาเดทับีอ๋อมีอะมาอันนี้มีกว่าว่าเส้นเนี่ยโตบ่ตรงนี้พอกันยีเปียวบ่าเทบ่าก็รู้นี่ประมาณบ่ากะล่ะบ่ลาวอยู่บ่เลยนี่จ๋าเลยเปียอยู่เหมือนเนาะบ่ลาวดอโอเคโอเคไทบ่ากะใส่ဝင်ซะเลยนี่โกดิเสร็จตวยลาโลยะเลยเนาะเมียนมาบ่ากะดิมาอยู่เหมือนลูกชื่อเด้เปียเอ้ตะเยมาเดทาบีบลูก็มาเด้ไทบะก็ใส่ဝင်ซ้ายเนาะแก7 10ပြအမှတ်ကတော့เนาะကီလိုစနစ်မှာလာမဟုတ်ပါဘူးကွေးတို့ဝင်စေခိုင်းလိုက်ပါတဲ့โอเค10ခိုင်းလိုက်ပါမယ်เนาะဟောမာတယ်ခေါင်းတွေပဲတဲ့ထိုင်းတွေကခရူအားတာတယ်เนาะဟုတ်တယ်ဗျဘယ်ကွင်းလဲတဲ့ဘန်ဘောကွင်းမှာเนาะဘုပကင်ကကြီးကဘာဖြစ်လို့အရင်လို့မဟုတ်တော့တာလဲဆိုတော့เออดีโลเว้ยเปียกะซ้ามาတော့အမြဲတမ်းကြီးတော့ကောင်းမနေဘောเนาะไอ้ซ้าပြက်တာလေးတွေဘာလေးတွေလည်းရှိမယ်ဗျကာခမောတိလာတယ်မတိပါဘူးဗျာနော်အော်စိတုဖဲလေးရှိရပါလားလို့ကိုတင်ရဲနဲ့ကရင်လေးကိုရှုံထားတဲ့နှစ်မဟုတ်လားအနှစ်ကမတိဘူးဗျာအဲ့လိုတော့ကျွန်တော်လည်းအဲ့ပွဲတော့မတိဘူးကိုပကင်ထိုင်းတွေကို1 2ပေးချဗျာလောက်ပါနဲ့ရှိတဲ့ကစုံကင်းတွေကပေါင်နေရဒီပွဲပြီးရင်တရေပွဲလာတဲ့အမှန်ပါဆိုရင်တော့ဟုတ်ပါတယ်ဗျာဒါပေမဲ့ထိုင်းတွေခတ်နိုင်လားမခတ်နိုင်လားရှိရမယ်เยมาเดทาบีบลูก้องมาเด้ไอ้สิบาอมักก็เนาะจูเฮ้ยไม่รู้แล้วบะบีเด้บัมโบเบนาแล้วกูบะกินเนี่ยจนอติจะไม่ดีอยู่อย่าออมมูชิมายามเลยตะแกโลลาญินเนญีโกดิสกายสกายโหไฮไลท์บาจนอดิมาโลเคชั่นปุ๊บไปไล่มั้ยเปียจนอ่ะเปียวปะโลไม่ตัดบ่าวถ้าจนอปฐมาอู้ซงยောက်ดาบาดีกวนโหเนาะอะหล่าจ้ะแกเฉิงทวายดาတော့ฟีดแบคไฟเตอร์เนมเเละอดิวโลขอบาเนาะมินดาจีโลป่วยไม่ชิบ่าวเนาะกัดจีเนมินดาจีกုံทวาโลเเละป่วยไม่ถั่วตอกโอเคเสร็จတော့ဆက်နေကြပါရင်เนาะဘမ်ဘောပါညီလေးတဲ့ကဲဒီကွင်းရဲ့ဒီနေရာကိုတီးတဲ့ညီကိုတို့ရှိရင်မှန်ထဲမှာတစ်ချက်လိုက်ကူညီပြီးတော့ဖြည့်ပေးလိုက်ကြပါအောင်เนาะဘမ်ဘောပါညီလေးစကင်ကန်းဆွဲ39မြင်းဆောင်တက်ဩစကင်ကန်းဆွဲ39မြင်းဆောင်တက်ပါเนาะကျွန်တော်တို့အဲ့ဒီမှာဝင်လာခဲ့လိုက်ပါเนาะဆွဲစကင်ကန်း39မြင်းဆောင်တက်ပါเนาะ
အစီနဲ့တေဘွေးတဲ့ဘသူတွေလေးပြတယ်အစီနဲ့တေဘွေးတော့မတည်ဘူးပြကျွန်တော်ကတော့မကြားမိသေးပါဘူးနော်ကိုရန်ကုန်မလာပါဘူးပြနော်ကိုပကင်းဝိုင်းချစ်ကိုပြောပြပါဟုတ်ကဲ့ဟုတ်ကဲ့ပြောပြပါမယ်နော်တရေဘွေးလာတယ်ဒီဘွေးပြီးကိုတရေဘွေးဒါပေမဲ့ထိုင်းနေရနားအောင်မထင်နေပြကဲစင်ထွက်သွားခဲ့ပြီကန်ခွဲတယ်ဝေးတယ်ဗျာကဲနိုင်စစ်ပါတရေပွဲဟုတ်ပါတယ်နော်နိုင်စစ်ပါချာထားပြီဖိပတ်မနေနာနဲ့အဒီယူကန်နဲ့ကောင်းပါတယ်ဟုတ်ကောင်းဆိုတော့ကျွန်တော်6မှတ်9မှတ်ပါနော်6မှတ်9မှတ်ပါဗျာနော်ကဲကြည်ပြရလို့ချင်းနဲ့ညီကိုတွေတောင်းထားပါနော်ကျွန်တော်ခုပို့ပေးနေပါပြီဗျာနော်အယိုးကောင်းပါတယ်ကိုင်တော့ပြည့်မှာညီငယ်ထိုင်းနိုင်ငံမှာအကုန်ပတ်သွားနေတာပါတဲ့အားပေးနေတယ်ဟုတ်ကဲ့ကိုရေးကျေးဇူးပါနော်ပရိသတ်တွေလည်းကြည်လို့ရအောင်ကျွန်တော်လည်းဝါသနာပါတယ်ဆိုတော့လေโอเคပါညီမညီဘမ်ဘောစီးနဲ့နီးနာကဲဖိပတ်စာပေကတော့ပိုက်တိုးသွားခဲ့တာဖြစ်တယ်ဗျာနော်ဟုတ်ကဲ့ကျွန်တော်ပို့ပေးထားပါတယ်နော်အမတကယ်တော့နောက်ထပ် location လိုချင်တဲ့ညီကိုတွေများတက်ရှိခဲ့တဲ့ထပ်ပြီးတော့ပြောလာလို့ရတယ်ဗျာနော်ကျွန်တော်ပို့ပေးပါမယ်နော်ကဲတရေစာပေဖိပတ်မာနေနာပြီးအဒီယူကောင်းပါနဲ့စစ်နိုင်မှာအမကတော့တေဘွဲရှိတယ်လားတဲ့ကုညာကဟုတ်တယ်ရှိတယ်ဗျာနော်နီးပါတယ်တဲ့ဘီယာတော့တာကြီးမတော့ကဲသူတို့ထိုင်းနေရတော့မြင်တဲ့အတိုင်းပဲရှေးမတော့ဘူးဗျာတိုင်းမောခေါ်ပြီးဘီယာတောက်တာနော်ကျွန်တော်တို့ကဲဘီယာတောက်ပြီးအပီသာမှောက်ဒီဟာတော့တော့အစ်စေးပဲဆိုတဲ့အနေထားနဲ့နော်ကျွန်တော်တို့ကဲအမှတ်ကတော့စစ်နိုင်ပါနော်ကျွန်တော်တို့ဟုတ်တော်ကောက်စစ်နိုင်ပါဗျာနော်ကဲဝါတုတ်ကြီးစပိတ်ပြောင်းဆိုတာကျွန်တော်ပြပေးမယ်နော်တို့တည်းရဲ့ညပုံမှန်ချီနဲ့ဟုတ်ကဲ့တရေမိသွားပြီမဲဆောက်တရေမနေထားတယ်ဟောကောင်းတယ်ကွာဘလူးကလည်းရက်ဆက်တယ်ဟာဘလူးတော်ချီတွေတော်တော်တက်လာခဲ့ပြီဗျာနော်ကျွန်တော်စားတွေ့တွေ့ချင်းဒီလောက်မချီရအဲ့လောက်မတက်သေးဘူးဗျာဘလူးချီရကိုကဘလူးချီတော်တော်တက်လာခဲ့တေဘွေးကဘသူတွေလည်းမမကင်တက်ခိုင်ဝင်ညီလေးအာဆန်နီရေကိုတရေရေနော်ညီလေးဒီဘက်ကနှစ်ပါနှစ်နှစ်ထိုးသူတက်ပါနော်ညီလေးဟောမာဒီဘက်ကဝါတုတ်ကြီးစားပစ်ထိုးရမှာနော်ဟိုဘက်ကကိုတရေထိုးရမှာပါဟုတ်ကဲ့ညီလေးပြောပါအေးဒီဘွဲပြီးရင်ဟုတ်တယ်ပုံမှန်တိုင်းကတော့ဒါပေမဲ့သူတို့ထိုင်းနေကတန်းစောမစောတော့တစ်ချက်ဆောင်ကြည့်ရမှာပေါ့နော်ဒူးကောင်းတဲ့ဖိပတ်လားဟုတ်ပါတယ်ဗျထိုင်းနိုင်ငံမှာဒူးကောင်းတဲ့နံပါတ်1နေရာမှာရရှိထားတဲ့ဖိပတ်ပါနော်အေးအေးညီလေးဆက်လိုက်မယ်နော်ပြီးနှစ်ဒါတကယ်လို့ကိုတရေတို့နိုင်ဝိုင်းရင်နှစ်ယောက်ထိုးနဲ့ပြန်ဖွင့်ပြရမယ်ညီပုံမှန်တေဘွဲရတော့တပွဲတည်းပဲညီလေးတေဘွဲရတော့တပွဲတည်းပဲနော်ငါညီတရေတို့ပါလားအေးအေးအေးဟုတ်ပြီဟုတ်ပြီဟောင်းနေဗျာအတီယူဟိုင်းသာသာသာဘယ်ကောင်ကသာပြင်းလို့ဟုတ်ပါဘူးဟိုင်းပိုင်းဆိုဆိုဟာဆိုပြန်ဖြည့်ပေးပါအောင်ဟုတ်ကဲ့ကျွန်တော်ဖြည့်ပေးမယ်เนาะကျွန်တော်ဟိုဘက်မှာ location လေးသွားပို့ပေးနေလို့စိုးနိုင်ဝင်ပြန်ပြီးရေးပေးပါเนาะကိုစိုးနိုင်ဝင်ကိုတည်ရဲဘက်ကမညာသေးဘူးညီကဲစားပြီးပေါက်သွားခဲ့ပြီဗျာเนาะကဲတန်းစစ်ပါအမှတ်ကတော့စကင်ငန်းဆွဲဟုတ်တယ်ဗျာเนาะတိတဲ့ညီကိုတွေတစ်ချက်စကင်ငန်းဆွဲ39မြင်းဆောင်တစ်ပါเนาะကျွန်တော်တို့မှားမှာဆိုလို့ဗျာဆွဲတွေအများကြီးဗျာအဲ့ဒါကြောင့်အားလည်းမကြည့်
ရှိဘူးလားရှိတာပဲဆိုတော့တညာဝင်အောင်ရှိတာပဲစားအောင်ကွာတရေကစွာမြို့သားလေးတရေဟုတ်ကဲ့နောက်ပွဲကစွာမြို့သားလေးတရေရဲ့ပွဲဒီပထမပွဲခုခတ်နေတာကမဲဆောက်တရေရဲ့ပွဲပါနော်မဲဆောက်တရေရဲ့ဖိုင်တာနာမည်တော့ဘလူးပါလီဘတာတလုံးထုတ်ပြင်းနဲ့ဝင်ကစားနေတာတော့ကျွန်တော်တို့တစ်ချိန်ကတိုင်းလောကမှာနာမည်ကြီးခဲ့တဲ့တွေ့မရှောင်ပဲဖြစ်ပါတယ်နော်ကဲဆယ်မှတ်6မှတ်ပါဗျာဖိဘတ်မရေဟာတဲ့အဒီယူကောင်းပါလေမိသွားပြီတရေဟာတွေ့မရှောင်းကိုပါကကင်တက်လိုက်ပြီးတယ်ဟာဟိုပါပဲလား73မှတ်ပဲထင်နေနော်ကဲစစ်တန်းပါနော်အမှတ်ကတော့ကျွန်တော်အမှတ်စစ်တန်းပါဗျာနော်ဒါချူရချူချောင်းရလွဲတယ်တရေမာတင်ထားပြီဘလူးကောင်းတယ်ဗျာဖိပတ်မိသွားပြီမာတင်ထားပြီဒီယူကောင်းပါတယ်ကဲဟိုကမဲဆောက်တရေလေလေရှာနေအပင်းနေပါဟုတ်ကဲ့ပါကိုလာပြေခေါ်မဲဆောက်တရေပါလို့ဘုကလီဘတာတော့ဒီကိုကြီးစောင်းနေစောက်ကလေးကိုဘကင်ရာသာကြီးကျုပ်လေအဲဟုတ်တယ်ဆရာလေးမဖြစ်လည်းမင်းနော်ရောက်တယ်ဆရာလေးဆရာလေးဟိုရလေမလေးရှားနေအားပေးနေပါတယ်ဟုတ်ကဲ့ပါကျေးဇူးပါနော်ပြောမှချက်ပေါအောင်ပြောပါနော်ဆရာလေးနေနိုင်စိုးရာသာကြီးချုပ်လေးတို့နဲ့ဝက်ဆက်ပေးပါလားချုပ်လေးကမဲဆောက်ရောက်သွားပြီဗျာနော်အဲ့ဒါကြောင့်ဆက်ချင်တော့လောလောဆယ်ยาดาอีโลชื่อนี่เหมือนเปียดีบวยจะชานี่บีไม่ปี้ดีดานอกบวยล่ะဟုတ်တယ်ဗျာဒါနောက်ပွဲပါเนาะกูนักขัดกูนักขัดฉิมกูนักขัดฉิมมาเลยอ๋อตะเย่มีตัวบีมาติ๋นไปทาบีบลูฮะตะเย่บลูไฟเตอร์เนี่ยลิ่นเนี่ยเหรอห่มนะมิงลาบาญีเลยโอเคมิงลาบาเค้าเหมียကစွန်ရွအော်တာမှာကျင်လို့ပါတယ်ညီလေးဖန်လင်းကညီမလေးတွေစီကိုသွားလိုက်နော်အကိုအဲ့မှာပေးထားခင်ဟာကောင်းလိုက်တဲ့စာပင်ဗျာနော်ကဲအလဲမစေမဖြစ်သွားခဲ့ပြီဗျာအမှတ်ကောင်းကောင်းကောင်းကိုနေကိုကျွန်နိုင်ဖုံးဆက်တယ်ကိုကျွန်နိုင်ခိုင်းနေကိုကျွတ်ကြံချောင်းခွေးနေစာပင်ဟုတ်ကဲ့ပါမင်္ဂလာပါတဲ့ညီလေးကျွန်တော်ဖုတ်ပစ်ချင်ဟုတ်ကဲ့မင်္ဂလာပါနော်မဲဆောက်တရေစွာမြူသားတရေရေလင်းမဟုတ်လားဟုတ်ကောင်းဟိုဘက်ကကျွန်တော်တို့ဒါမဲဆောက်တရေပါနော်စွာမျိုးသားတရေကတော့ကျွန်တော်တို့ဖိုက်တာပါတို့ကြာချစ်တို့ပွဲကဘဲကွင်းလေးတယ်မတိသေးဘူးရကျွန်တော်တော့ရှင်သမားနာမည်တွေကလည်းကြားပြီးမလာရဲတော့လို့ဟုတ်တယ်လို့ဘဘကတွေ့မရှောင်နော်ပဝါစီးထားတဲ့ဘဲဖိုက်ဟာဘဲဖိုက်တာဘဲလစ်ပေါ့နော်ဖိုက်တာလစ်ပုံစံပါပဲလိုကေးရှင်းပို့ပေးပါတယ်ကျွန်တော်စကန်ထိုင်ကောက်ဟိုင်းပေးပါနော်ပပွဲကဘယ်သူနိုင်လဲတဲ့ပပွဲကမြန်မာပဲနိုင်တာတဲ့နဲ့တူတယ်ဗျာကျွန်တော်ခုမှရောက်လို့နော်ကြာသေးရောင်းသေးလားကိုတယ်လက်ရှိပစ္စည်းပြက်နေလို့ပါလို့ကိုရှဲကြီးရဲ့မြန်မာဘက်ကနာမည်တွေကလည်းထွေထွက်ပြေးရတော့မလို့ဟုတ်တယ်လို့တကယ်ကိုစံပြခန်းထားတဲ့နာမည်တွေပါနော်ကျွန်တော်ပြန်ပြီးတော့တင်ကြည့်သေးတယ်ဟုတ်ကဲ့ကောင်းနေဗျာတရေစပစ်တွဲ7မှာနောက်ဆုံးမှတ်ကိုရောက်ရှိသွားပြီ point ပါနော်မြန်မာဘက်က point point 7မှာနော်တရေဘလူးပလူကရဲ့တွေ့မရှောင်းနော်နာမည်ရတော့ကကြီးပွဲမရှိပါဘူးနော်တူတပွဲလည်းမရှိပါဘူးဖီပတ်အမတင်ထားပြီဟာဖတ်သွားခဲ့ပြီမိသွားပြီဟာရက်ဆက်တဲ့ပြက်ကလေးကဲ7 point မှာတစီရောပါလာတစီကဒီနေ့မလာပါဘူးလို့ဖီတစီမလာပါဘူးနော်ဖီတစီမလာလို့ပါလို့နော်ဒီနေ့ဖီပတ်ပဲလာပါတယ်ခိုင်းနိုင်ငံရဲ့ဒူးအကောင်းဆုံးနံပါတ်1မှာဟိုမနီပိုင်ပိုင်တော့ရောက်လာပဲဘယ်သူပါလဲခုနကမင်းနိုင်ငံရာကောင်းနေပြဘလူးเนาะကျွန်တော်တို့ဝေးပုတ်ကြည့်တော့မသေးရအောင်လိုကေးရှင်းပို့ပေးပါနဲ့ဟုတ်ကဲ့ကျွန်တော်စကိုင်းကိုဟိုင်းပြီเนาะကျွန်တော်ပို့ပေးမယ်တဲပွဲတော့မှီအောင်မယ်ဗျာเนาะတော့တောင်းဥပါလာဥပေကဲ7 point မှာကကြီးလုံးနဲ့ခတ်မဲ့သူတွေလာမဟုတ်ပါဘူးဗျကိုတရေတုံးနဲ့ခတ်မဲ့လူတွေပါနော်
你跟我摘一会儿，卖一会儿。ဒီကရရင်လည်းဘူးဘူးတူတူလည်းနော်ကဲပွိုင်း7မှာနော်ဘူးတူတူလည်းနော်ဟောင်းလာချိုးရသွားတော့သူ့ဆုပ်ကဲအမှတ်ကတော့တွေး7မှာနော်ဟမ်နေဦးဒီမှာတော့ဟောင်းပြေးခွင့်ရတော့ဟုတ်လားတောင်းလိုက်တာကွာချင်းထောင်ကြီးရက်ဆက်တယ်ဟောင်းကြီးအေးဘလူးတရေတစီတဲ့ဖိတစီမလာပါဘူးเนาะပရမဘွေကဟိုမြန်မာပဲနိုင်ထားလားဒီဘွေကရှုံးလားရှုံးလားမြန်မာရှုံးဘွေဩမြန်မာရှုံးထားတယ်ပြန်ကဲ့တာเนาะကျွန်တော်တို့ဒီမှာပရမဘွေမြန်မာရှုံးထားပါတယ်ကောင်းနေဗျာဘလူးဒါတော့ကျွန်တော်တို့မြန်မာတွေရဲ့တင်းဘွေပြောရမှာပေါ့เนาะကျွန်တော်တို့ပဲနေရလဲဆိုတော့ကျွန်တော်တို့ဆွဲစကင်းစကင်းကန်းစကင်းကန်းဆွဲစကင်းကန်းဆွဲ39မြင်းဆောင်တက်ပါနော်အဲ့ချီတော့ပန်းသွားပဲအပန်းဘူးလို့ဒီဘက်ပဲလေးမတင်ထားပြီပေါင်းလိုက်တာဗျာနော်ဖိပတ်မြန်မာနဲ့ထိုင်းမင်္ဂလာပါဒါတော့ဖိပတ်ဝရီခါမင်္ဂလာပါမင်္ဂလာပါတဲ့ဖိပတ်ကတော့နော်ကျွန်တော်တို့ဒါမြန်မာပြည်သားတွေနဲ့မစိမ့်နဲ့ကြားကြီးပေါ့ဗျာဒါကြီးရတော့เนาะကြားဆိုမှကြားဗျာထိုင်းနိုင်ငံမှာတော့မှဒူးတလုံးနဲ့ပတ်သိနေတာနံပါတ်1နေရာမှာရှိတယ်เนาะထိုင်းနိုင်ငံရဲ့ဒူး only ဒူးအကောင်ဆုံးမှာနံပါတ်1ပါဟုတ်တယ်သူ့ရဲ့အထက်မှာတယောက်ပဲရှိတယ်ဗျာအေးညီလေးပြောပါပြေးပြီတော့ကလေးကျန်တဲ့ဘွယ်ထိုးသူတက်ညီဒူးဒူးညီလေးဒူးဒူးဟုတ်တယ်ကိုကြီးတို့ဟိုကောင်းတယ်တော့စီရတော့ချုပ်တာပေါ့ငါညထိုင်းမြန်မာဘွယ်ရတော့စီရအရင်ပေးဝင်လို့မြအောင်လို့တတ်မှတ်ထားတဲ့စီရှိတယ်ညီနှစ်ပေခွဲလောက်တော့ရှိမှာနှစ်ပေခွဲသုံးပေလောက်တော့ရှိမှာတရေနဲ့အဘတ်နဲ့ခုခတ်နေတဲ့နှစ်လေးကိုတရေနဲ့ဟွာနဲ့ပါအဲစန်နီနဲ့အဲဟုတ်တယ်ဟုတ်တယ်မဖွင့်ဘူးမဖွင့်ဘူးဗျဟိုလိုလိုခေတဲ့ယူဒီဘက်နဲ့ဒီဘက်နဲ့ဒီဘွေကြီးကဒီဘွေကြီးတို့တောင်းတာရှောင်းဟုတ်ကဲ့ကျွန်တော်တွေ့မရှောင်ချုပ်ပြောင်းထိုးထားပြီပဲနော်မာနေပေးလိုက်ပြီပေါင်းလိုက်တာဗျာနော်ကျွန်တော်တို့ရက်ဆက်တဲ့ပြက်ကလေးလို့နော်တရေကအများတရေကများလိုက်တာဟုတ်တယ်ဗျာဘိုးဘကမဲဆောက်တရေနောက်ပွဲခတ်မဲ့ဖိုက်တာကတော့ကျွန်တော်တို့စွာမျိုးသားလေးတရေတရေတော်မှကျွန်တော်တို့တရေရင်မတူပါဘူးဗျနေရာလေးတွေကွာခြားသေးတယ်နော်ဘလူးဟာမိသွားပြီဟေးကံခွဲပြန်ပြီဟာဘောင်းလုံးနေဗျာဖိပတ်နော်ကျွန်တော်ချင်းစင်နေတယ်နော်အေးချီတော့နဲ့မိရင်ချင်းရရတာအမှတ်ဘလောက်တော့ရှိသွားလဲမသိဘူးကျွန်တော်အနည်းဆုံး10 point လောက်တော့ဖြစ်လောက်ပြီဗျကိုကြီးရေကိုကြီးမော်ရေကိုရံကုန်တော့မနာသေးဘူးကြီး10 point လောက်တော့ဖြစ်လောက်ပြီနော်အမှတ်ကကျွန်တော်သူအမှတ်ရေးတဲ့ခါကျမှပြောပြပေးမယ်နော်ဘလောက်လဲမသိသေးလို့ကောင်းအဝတ်ဖားလဲရမနာမယ်တွေလဲကြောက်စရာတွေဟုတ်တယ်အမှတ်ရင်ကျွန်တော်ပြောရအောင်အမှတ်ကဘလောက်မှမသိသေးဘူးဗျဘောမေတရေနဲ့စံနေနဲ့နော်ဘိုးဘူးကတဘွေးရှိပါလေတေဘွေးကတရေနဲ့စံနေနဲ့ဒီဘက်ကနှစ်ပါနော်ထိုင်းနှစ်ပါဖွင့်ဖွင့်တယ်ပြန်လာပြီးတက်ကလပေါ့ကဲ9 point မှာ9 point မှာဘဲကင်ပါလေမလောက်ပါနဲ့တရေမဲဆောက်တရေမတင်ထားတဲ့ဘလူးလိုက်ထိထားတယ်ကောင်းပါတယ်ဖိုင်တာမစင်နိုင်တာဗျအမဖိဘကဒဝင်းလုံးကိုဆဲနေတာဘယ်နေရာလဲဆိုတော့စကင်ကန်ဆွဲ39မြင်းဆောင်တစ်ပါနော်ကျွန်တော်တို့ဘယ်လိုမလဲဆဲလို့မလောက်ဘူးကိုဘကင်အိုဒီစင်းနေပြီဟုတ်တယ်လို့ကိုဟင်းချက်ချက်ရေတရေထိုးထားပြီဘယ်လိုင်းနေဦးပဲမတင်ထားပြီကောင်းလိုက်တာအဒီယူမင်းသားကြီးမလာပါဘူးဗျာနော်မင်းသားကြီးကောင်းကောင်းပွဲမကြည့်ရတဲ့ကြာပြီဟုတ်ကဲ့မဖြစ်နိုင်တော့ပါဘူးနော်မင်းသားကြီးကောင်းကောင်းပွဲတော့မမြုံနဲ့မှန်းနေတော့ခိုင်းပေကွင်းလေတဲ့ဟုတ်ကဲ့အစကင်းကဆွေ39မြင်းဆောင်တစ်ပါနော်တလုံးလေးกว่าတယ်ဟုတ်တယ်ဗျာအပတ်ကိုစော့တွက်ရင်တော့တဲ့ဟုတ်တယ်ဗျာနော်
ปั๊บๆเนี่ยพระดองคงตัวเมเนาะโอเคป่ะพี่อ่ะอะกูเนี่ยแม่ๆอวยชื่อเลยซูเด้อะน่ะก็จนญา2นาที38นาทีมาป่ะเนาะจนเราไลค์ก็တော့ไม่ล้นတော့ပါဘူးဗျာจนแม่ๆบักไลค์โกเป็ดค้านท่าแล้วเนาะจนไลค์ไม่ล้นတော့ပါဘူးชูซาจ่าเด้อဟုတ်ก่ป่ะอัธยีมิงลาอัธบงอัธเว้ยเปี่ยวเลยเนาะชูซาจ่าเด้อဟုတ်ก่เนี่ยอกางๆมินทาอีอ่ะไม่ดูတော့หูล่ะไม่ดูတော့ပါဘူးเนาะเคบลูซาเป้เปียงโทอีเปียเนาะบลูเนี่ยนาวซีบัวจ๋าเรมากองไล่ดากองเนี่ยเสยวะล่ะกองนี่เปียเนมานี่แหละเสยจีนนี่ตะลุงหลอกตัดไล่เนาะปวยอ่ะบี้บีเปียเนาะเสยจีนนี่ไม่ตัดเตียวขึ้นนี่ล่ะอภัยไนโอเปนมาเด้กูบกินกับบลูก็กูยังกองกลับมาไม่หุบတော့ไม่หุบป่าวเปียเนาะอะไลจี้ไลจี้จีนเลยเนาะโหอ่ะเป็ดทาโหลบาไลกันเนาะโอ้ครับไม่อยากเอาถัดดูนี่တော့ကိုဘက်ကယူတာဗောโอเคโอเคဘလူးစပစ်ပြဖိပါမတင်ထားပြီးအဒီယူဘောင်းပါတယ်ကေ9 point มาชุบชิ้นโทคายไล่ป่ะโกบกินโอเคป่ะเนี่ยมะนอกป่ะเนี่ยหอบป่ะเนาะป้ายก็แน่จี้เลยนะหอบเลยป่ะป้ายแน่ก็ตลอดจี้เลยยูโยคว้าเนี่ยဖြုတ်လို့မရအောင်ကျွန်တော်တို့ควาရှင်နေပါနေထဲမှာလှည့်ဖြုတ်လို့ရတယ်โอเคဖိပတ်စားဖြစ်ဖိုးတာပြီးကောင်းတယ်ဗျာ10 point มาแม่ๆဘက်ကဒီจี้นี่10 point မြတ်မြတ်ဘာကဘေးကြီးတောင်းလောက်ရှိမယ်တဲ့မလောက်ပါနဲ့လို့ကျွန်တော်ဘေးကြီးပိတ်ထားတယ်နော်ကဲတန်ပွိုင်မှာဖိုးထားပြမီဘလူးချပေးပြီးလိုက်နေနဲ့အာကောင်းပါနဲ့မင်္ဂလာပါကိုပကင်နဲ့ဟုတ်ကဲ့ပါမင်္ဂလာပါဗျာနော်နန်းအောင်ရေကောက်ချိုးပေးတယ်ဟုတ်ကဲ့ပါကောင်းကောင်းနဲ့မင်္ဂလာကြီးကမတွဲတော့ဟုတ်ကဲ့မတွဲတော့ပါဘူးနော်73မှတ်ဂိမ်းလား73မှတ်ဂိမ်းပါနော်ဝင်ရောက်ကြည့်ရတဲ့တယောက်ချင်းဒီတိုင်းကိုအထူးပဲကျေးဇူးတင်ပါတယ်ဗျာနော်ဂိမ်းကစားတာဝါနာပါတဲ့ညီကိုတွေရှိခဲ့မယ်ဆိုလို့ရှိရင်လည်းကျွန်တော်တို့เนาะကျွန်တော်တို့ဘုမကင်ကျွန်တော်တို့ဝါနာပါတဲ့ညီကိုတွေဆိုရင်လည်းကျွန်တော်တို့စင်ပြူရောအေးချင်းမှာဝင်ရောက်ကစားလို့ရပါတယ်ဗျာနော်ဖိပတ်ကငိန်ဟုတ်ကဲ့ဗျာဒါဖိပတ်ပါအပတ်မဟုတ်ဗျာအပတ်ပါနော်ကျွန်တော်တို့ပါသောကြီးကတ္တပတ်ပါနော်ငါတင်ထားပြီဟမ်ပြီးသွားခဲ့ပြီဆီယမတင်ထားပြီอ๋อตังหัวเนี่ยตังหัวเนี่ยนี่หัวตรงนี้อ๋อครับสวยครับสวยอาจจะยกขึ้นเล่นเองยกเล่นได้อ่ะยกเล่นได้ยกขึ้นได้ว่าบ้าหมูเลยเหรออ้าวบ้าหมูหมูตัวตะขั่นน่ะโหโหมันไม่ตะขั่นน่ะอ้าวน่ะมูขั่นน่ะหมูน่ะมูฉับอยู่อ๋อหมิ่นขั่นได้โหอ่าฉีรอบอ่อเหมี่ยวขั่นได้โหบ้าหมิ่นน่ะโหพี่หมิ่นน่ะฉีรอบหมิ่นน่ะโหมูเด้ได้ครับถ้าเป็นการที่มีบ้องอ่ะคือการเล่นไม่ได้เลยนะครับทําไม่ได้ครับมายกขาโอ้พี่จะรอครับจะมีปัญหาแล้วครับโอเคครับยกขาเลยครับบ๊อกเออฉีดออกฉีดออกเนเน่หมิ่นตัวแล้วไม่ปี้ด่าเนาะทีละลงอ่ะน่ะจี้หินคว้าจี้หอดเลยคว้าเราเจอเราฉันเราไม่เหมี่ยวเลย32ดีบาดิ32ดีบาดิเนี่ยลงลงไม่ได้ถ้าคงมาคงมาบ้าบ่อยกว่าคือจะบ่รู้ไม่เหมี่ยวเลยเข้าเหรออืมအဖွင့်ပွဲမရှိဘူးလားအခုရေမရှိပါဘူးနော်ကိုပကင်ဘလူးကတိုက်ကြီးကလာတယ်အဲ့လိုတော့မသိပါဘူးနော်အားပေးတယ်ကိုပကင်ဟုတ်ကဲ့ကျေးဇူးများရတယ်ခုံလာသေးတယ်ခါခုံလာခုံလာမလေးကြီးဟုတ်သူများတိုင်းကွင်းနေရတော့အဲ့လိုပဲနည်းနည်းများတော့ပါတာပဲအမတ်ကတ်လာရင်ပါပြီဒါမှလည်းကြောက်အမတ်ကွာနေတော့သူတို့တိတ်မပါဘူးသလားအဲ့လိုမျိုးကြီးအမိုက်တို့သွားခဲ့ပြီကင်းကဲကျွန်တော်တို့ညစ်သူရှုံးကလေးတွေတုန်းကငငယ်တုန်းကကစားခဲ့သလိုပဲအေးရှားတယ်ကွာညစ်သူရှုံးမုန်းသူနိုင်အလဲကျွန်တော်ငငယ်ကကစားခဲ့တယ်လို့ပေါ့တငငယ်ချင်းချင်းညင်းနေမလားညင်းလို့ညစ်သူရှုံမုန်းသူနိုင်မဲကွာမင်းတိုင်းနဲ့မင်းကံပဲအဲ့လိုပေါ့ခုလဲအဲ့လိုပါပဲနော်ခြေတစ်ဖက်မကြွရင်ရတယ်မကြွဘူးဗျအဲ့မဲ့နည်းနည်းလေးမြင့်သွားတာပေါ့နော်ဘူးဆိုလို့ရမိသွားပြီပြန်ပါလာခဲ့တယ်တွေ့မချောင်းအမားနေတာများတယ်ဗျာကဲပိုက်တိုးသွားပြီကျွန်တော်ပြောတဲ့အတိုင်းပဲညစ်သူရှုံမုန်းသူနိုင်လို့ကဲကျွန်တော်ပြောလို့ပဲနော်ဟုတ်တယ်လေငငယ်ကကစားခဲ့တယ်လို့ဟမ်ပြီးွားလေ73မှတ်ဂိမ်းကဲတေဝက်တန်းစော်မလားတော့မသိဘူးပြည့်နော်
ကဲကျွန်တော်ပြောခဲ့သလိုပါပဲလက်ပြားပဲပဲရှိတယ်ကိုဆရာသိချင်တယ်ဆရာမရတော့မှာပဲလားမြန်မာဘက်ကရှိတယ်ကိုကြီးဟုတ်လားတည်ပဲလားတည်ပဲကိုကြီးအမေတည်မလို့လို့ကျော်ပေါ့အဲ့လိုတော့နည်းနည်းခဏနေမှပဲကျော်ပေါင်းမှာလေငေးတကယ်လို့ပြန်တင်းလာတာပါတော့ဆက်ဆက်မလားဆက်ကိုတော့ကိုကြီးအာယူမယ်လို့ဩဟုတ်ကဲ့ကိုကြီးပေးလောက်တယ်နော်တချို့လူတွေပေးဖို့များพี่เสียเนี่ยหมอผู้กูดีนิดเว้ยดีนิดน่ะเปล่าโอเคอ๋อดีนิดกูมาพี่บัดเทียนนี่ล่ะไม่รู้ดีน้องมาจองสิพี่บัดตูรู้ว่าน้องมาปุ่มโปล่ะเลยเนี่ยเนี่ยกูอยู่เหรอพี่เสียไม่ป่าวว้าเนี่ยดีนิดน่ะเว้ยดีนิดเนี่ยเว้ยกูดีนิดกูมาโพดูตัดเลยอะหลอมเอ้ย73มาเกมหมอล่ะครับกูอ๋อซอน่าดีบัดโทรไล่ด่าครับอ๋อซอรี่ซอรี่สังหามะล่ะสังหามะก็คือว่าสงบไม่อยู่สงบไม่อยู่สังหาเอ๊ะสังหาขึ้นมั้ยอ่ะสังหาเว้ยอ๋อดีมาดีช้างกวินอ่ะจ้ะ15เนี่ยเปียเนาะไม่มีเลยอูเปียยะๆๆๆฮ่ากองมาเลยบลูกองลงเลยเปียบลูเนี่ยกากั่วเนี่ยก็แกท้ายนี่มาบลูไซน์ตีได้สรเราเราเมียนมาก็เลยบลูกากั่วเนี่ยกะตัวแกได้แก73มัด10มัดป่ะเนาะเราโอเค15มัดเลยเปียดีกวินอ่ะကဲကောင်းပါတယ် point ဆိုတဲ့မှာကိုရောက်ရှိသွားတာဖြစ်တဲ့အတွက် point တန်းမှာเนาะကျွန်တော်တို့ point တန်းမှာတော့အကြိုက်လွမ်းလို့ရပြီဗျာเนาะကျွန်တော်မြန်မာတွေတော့ထမင်းစားလက်မှတ်ကိုတော့ရယူသွားခဲ့ပြီအနာနဲ့မတို့အနာနဲ့မတို့မလားအနာနဲ့ဘာလို့ဒီမောင်ပြန်ပေါက်ဒီမှာစလေးမဆက်မှာပါခင်ဗျာကောင်းလားကောင်းပါတော့ပတိခိုင်းကဘိုက်ထီလို့ရတယ်တဲ့မဖောင်းဘူးတဲ့မဟုတ်ဘူးဗျဆောနာသူနည်းနည်းလေးကဲအမှတ်ကတော့10 point မှာ15မှတ်ဂိမ်းဗျเนาะကျွန်တော်ကခိုင်းကွင်းဆိုတော့73မှတ်ဂိမ်းထင်တယ်ဒါလည်းသူတို့ခုမှပြောင်းတာလည်းဖြစ်ရင်ဖြစ်မှာပါเนาะ fighting မြန်မာတဲ့ဟုတ်တယ်ဗျမြန်မာ fighting ပါเนาะကဲဖီဘတ်စာပေပိုက်ထိုးသွားတာဖြစ်တဲ့အတွက်ကျွန်တော်တို့မြန်မာစာပေပြန်ထိုးရမယ်ဗျာเนาะ point 10မှာคนถุยบากะเมินเลยหอดดิเปียเคปอยน์ตั้มมาตะเยโทราบีพี่ปัดมาดีทาบีก้าวมาเด้ญิเนี่ยจนจ้าล่ะจ้ะเลยบากงเยกัตตะบัดเนี่ยพี่ปัดทินนี่ล่ะมะหอบูเปียป้าซองเนี่ยปัดเดพี่ปัดบาเปลโลเปลโลฮะดาอปัดเลยဒီကောင်အပတ်လေဒီကောင်အဘကဟိုမှာခကုံးနဲ့ဟုတ်ဘူးပြည်အဘသူကောင်းနေလေဘတ်တော်ဟုတ်လားသူမှာအပတ်ကြီးပဲခေါ်ကြတာယူတေပွဲကဒီညလားဟုတ်ပါတယ်ဗျာနော်တကြီးပွဲပြီးရင်ဟုတ်ကဲ့ပါလို့အဲ့လိုမာမီကင်းဟိုဆောနာတောင်းတဲ့ညီကိုတွေရှိလို့ပါနော်အဲ့ဒီကောက်ကိုဖိုင်းမှာလို့ပြီးရင်အဲ့ဒီကောက်မှာ location လာတောင်းမှာနော်ရပါတယ်ဗျာအပလူကိုအပလူကိုပကင်းနဲ့အပတ်ကိုပကင်းနဲ့ဟုတ်တယ်ဗျာနော်ဒါအပတ်ပါနော်ကျွန်တော်တို့ဖိပတ်ပါဘာကုန်းနဲ့ဘတ်တယ်ဘတ်မဟုတ်ပါဘူးနော်ပါဆောင်နဲ့ပတ်တယ်မန္တလေးမှာလာခတ်တဲ့ဖိပတ်လာတယ်ဟုတ်တယ်ဗျာနော်ဘယ်မှာခတ်တာလဲတဲပွဲကမြန်မာကဘသူတွေလဲဆိုတော့ကိုတရေနော်စွာမျိုးသားလေးတရေနဲ့ကျွန်တော်တို့စံနေနေပါခုခတ်နေတဲ့တရေကတော့ကျွန်တော်တို့ဒါခုခတ်နေတဲ့တရေကကြတော့ဒါကျွန်တော်တို့မဲဆောက်တရေပါနော်။ကွာထစ်တို့ရှုံနဲ့တယောက်မလာတဲ့မြဝတီမှာလည်းဟုတ်ပါတယ်ဗျာနော်။မြမပြီမှာဒူအုံလေးတွေပါလေဆော့သွားတဲ့အပတ်ပါနော်။တေဘွဲကဘသူတွေခတ်မှာလဲကိုတရေတို့ပါလို့အကိုတို့ရေပတ်ပတ်ပါဗျာတဲ့။ဟုတ်တယ်လို့နော်။သုံးဘွဲသက်ခတ်တယ်ဗျာတေဘွဲကဖိပတ်ပါတဲ့ဟုတ်တယ်။ပတ်ကအရင်ကဖိစီတို့နဲ့လာတဲ့ဘဲကြီးမလားဟုတ်တယ်ဗျာ။ကဲကောင်းနေဗျာ။မမိုးရဲပဲဆုံးသက်သွားခဲ့ပါတယ်တေဘွေးမြန်ထက်ဆော့မလားတော့မကြည့်ဘူးပြအစာကြည့်ပေးအောင်ကိုကြီးတဲ့အေးကြည့်ပေးမညီရင်နော်ကဲကျွန်တော်တို့ပွဲရတော့ပြီးဆုံးသွားကျွန်တော်ရွှေမြန်မာတွေတော့အများကြီးပဲနော်ဒီမှာလာအားပေးနေကြတယ်ထိုင်းမြန်မာဟေ့ဆိုတာနဲ့ဟေ့ဆိုတာနဲ့မြန်မာတွေတော့ရောက်ပြီးသားပဲဗျာနော်ဘဝတော့ထိုင်းနေပါတရေစားပစ်ကပေါက်တာအဲနောက်ပွဲကကျွန်တော်တို့ကိုးသူတက်နော်โอเคအားလုံးပဲဘိုင်းပိုင်ဗျာကျွန်တော်တဲပွဲစတိုက်သူတို့ဆော့မယ်ဆိုရင်တော့လွှင့်ပေးမယ်เนาะဝင်ရောက်ကြည့်ရှုတဲ့တယောက်ချင်းစီတိုင်းကိုထူပဲကျေးဇူးတင်ပါတယ်ကျွန်တော်ရဲ့ညာတရပိလေးကိုလည်း like and share လေးနဲ့ကူညီပေးကြပါအောင်ဗျာเนาะခင်ကစားအားလာဝါနာပါတဲ့ညီကိုတွေများရှိခဲ့ရင်လည်းကျွန်တော်တို့ရဲ့ဆင်ပြီးတော့အေးချင်းမှာဝင်ရောက်ကစားလို့ရပါတယ်
ဒါဝန္ဒနာပါတဲ့ညီကိုတွေအတွက်ပဲလမ်းညွှန်ပေးတာပါလို့နော်အားလုံးပဲဘိုင်ဘိုင်ပြရနော်တေပွဲကိုတရေတို့ပွဲပါနော်ကိုတရေရဲ့စံကြီးရဲ့ဒီဘက်ကအခုခတ်သွားတဲ့ဖိပတ်ရဲ့အဒီယူရဲ့ပါနော်အားလုံးပဲဘိုင်ဘိုင်ပြ